Vivo V70 ကိုရဲ့မိတ်ဆက်ဝယ်ခန်းသားနေပြီးတော့အားလုံးကိုကျေးဇူးလိုက်ပါတယ်ကင်မရာအားလုံးခြောက်လုံးပါတယ်ပေါ့နော်အဲ့လေးကိုအရင်သဘောကျတယ်ဒီဖုန်းလေးကိုစုပ်ပေါ်ရင်လည်းအရင်ကြိုက်တယ်ဒီဖုန်းကတကယ်ကိုဝယ်ပြီးတော့အားပေးတဲ့ဖုန်းလေးပါ Vivo V17 Pro Vivo.